မိုးရသီကာလမှာပုံမှန်ဖြစ်များတဲ့တွင်းလန်ဒုက္ခရောဂါဆိုင်ရာအကြောင်းအရာတွေနဲ့လက်တလောမှာတွင်းလန်ဒုက္ခရောဂါကာကွယ်တားဆီးနေတဲ့လုပ်ငန်းတွေကိုလှုပ်ဆောင်နေတာတွေနဲ့ပတ်သက်ပြီးရန်ကုန်တိုင်းပြည်သူ့ကျန်းမာရေးဦးစီးဌာနမှလက်ထောက်ညွှန်ကြားမှုဒေါက်တာအင်းဝင်းမွန်ကျော်နဲ့တွေ့ဆုံမေးမြန်းတော့မှာဖြစ်ပါတယ်။အမရေမင်္ဂလာပါရှင့်။မင်္ဂလာပါ။ဟုတ်ကဲ့ပါအမခုဆိုရင်ဒါမိုးရသီကာလလည်းကြောက်လာပြီ။ပေါ်တော့မှဒီမှာဆိုမိုးရသီမှာဆိုလို့ရှိရင်ဒါတွင်းလန်ဒုက္ခရောဂါပေါ့နော်ပုံမှန်ရာသီရဲ့ပို့ပြီးတော့ဖြစ်များတယ်လို့သိရပါရှင့်ဒီတွင်းလန်ဒုက္ခရောဂါဖြစ်ပွားရတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့အရင်ဆုံးပြောပြပေးပါရှင့်တွင်းလန်ဒုက္ခရောဂါကတော့ပေါ့နော်တွင်းလန်ဒုက္ခဗိုင်းရပ်စ်ပို့ပေါ့နော်ဒန်ဂီဗိုင်းရပ်စ်လို့ခေါ်တယ်တွင်းလန်ဒုက္ခဗိုင်းရပ်စ်ပေါ့အဲ့ပို့ကိုတည်ဆောင်တဲ့ချင်းကြားပေါ့နော် AIDS ချင်းကြားကြိုက်ခံခြင်းကြောင့်ပေါ့နော်တဦးကနေတဦးကူးစက်ပါတယ်ဟုတ်ကဲ့ပါရှင်။ရှင်ကြားကပေါ့နော်ဘလိုကနေဘလိုမျိုးပေါက်ဖော်ပြီးတော့ပေါ့နော်ဒီရောကစတင်ပြီးတော့ဖြစ်ပေါ်လာရဲဆိုတာလည်းရှင်းပြပေးပါရှင်။ရှင်ကြားတွေကတော့ဘယ်မှာပေါက်ဖွားတက်လဲဆိုတော့ရေကြီးရေတန့်ရေသေးပေါ့နော်။အဲ့မှာပေါက်ဖွားရဲအုတ်ကန်နေနောက်တစ်ခါကျတော့ဟိုပေါ့နော်ရေစီတွေတစ်သားဘုံနေနောက်ဆင်းအိုးကြီးတွေပေါ့နော်။ဒါကအမတို့ရေတိုးလောင်တဲ့နော်တုံးမှုအတွက်တိုးလောင်တဲ့ပစ္စည်းတွေပေါ့။အဲ့ထဲမှာရေကြီးရေတန့်တွေကိုတိုးလောင်ရနေပြီးတော့ဒါချင်းကြားပေါက်ခွားနိုင်တယ်ပေါ့နောက်တစ်ခုကကျတော့အမတို့အိမ်တွင်းမှာရောအိမ်ပြင်မှာရောပေါ့အိမ်ပြင်မှာဆိုရင်ခုနကအမတို့မိုးရေတင်ကြန်နိုင်တယ်ပေါ့ရေတင်ကြန်နိုင်တဲ့ဆုံးပြပစ္စည်းတွေမှာဆိုလေဒီမှာလေးလဲချင်းကြားပေါက်ခွားနိုင်တာကိုတွေ့ရတာပေါ့နော်နောက်တစ်ခါတဘာဝအတိုင်းပေါ့တဘာဝအတိုင်းမှာဆိုရင်အမတို့ရေတင်ကြန်နိုင်တဲ့ဥပမာတင်ခေါင်းငုတ်တွေဝလုံးဝါးကောင်းတွေပေါ့နော်ဒါမျိုးတွေဆိုလေဒီထဲမှာလဲမိုးရေဝင်ပြီးတော့အမတို့ချင်းကြားတွေပေါက်ဖောက်နိုင်တာကိုတွေ့ရပါတယ်ဟုတ်ကဲ့ပါရှင်ဒီလိုမျိုးတွင်းလန်ဒုက္ခရောဂါအစတင်ပြီးတော့ဖြစ်ပေါ်လာပြီဆိုလို့ရှင်ပေါ့နော်ဘယ်လိုမျိုးဟိုလက္ခဏာတွေပေါ်လာနိုင်ပြီဆိုတာလေးအဆုံးရှင်းပြပြပါအောင်ရှင်တွင်းလန်ဒုက္ခဖြစ်ပြီဆိုရင်မှအမတို့ကပေါ့နော်ဟိုကြည့်ရင်အပြင်းပြားတက်တာပေါ့နော်သူ့ရဲ့ဟာနှာစီးချောင်းဆိုးဖြစ်တာနည်းတယ်ပေါ့နော်နည်းပြီးတော့ဟိုရုပ်တရက်ကြီးဖြားလာတက်တယ်ပေါ့အပြင်းပြားတယ်အပြင်းပြားတယ်ဆိုတော့တရာကျော်ပြီးတော့ပေါ့နော်တရာ1 100 2 300အဲ့လိုမျိုးတွေပေါ့အပြင်းပြားတက်တယ်နောက်တစ်ခါဘိုက်အောင်တက်တယ်နောက်ကိုလက်တွေကိုက်ခဲတယ်နောက်အနီရောင်ဆက်ကလေးတွေပေါ်တက်တယ်ပေါ့နော်ဒါမျိုးလေးတွေဖြစ်တက်တယ်အဓိကကတော့အမတို့အနေနဲ့ပေါ့နော်ဟိုကယူဆိုင်တဲ့နာကတော့အဲ့လိုဖြားပြီးရင်ပေါ့နော်3ရက်ကနေ5ရက်အတွင်းမှာဆိုရင်သွေးလန့်လက္ခဏာလေးတွေဝင်တတ်တာပေါ့ဒီသွေးလန့်လက္ခဏာလေးတွေရောအထူးဂရုစိုက်ပြီးတော့စောင့်ကြည့်ဖို့လိုတာပေါ့အဲသွေးလန့်လက္ခဏာလေးဝင်လာပြီဆိုရင်မတို့ကအချိန်မီစေယုံစေကန်းကိုပေါ့နော်အမြန်ဆုံးတွားရောက်ဖို့လိုတယ်ပေါ့နော်ဒီသွေးလန့်တို့ကရောဖြစ်ပေါ်လာပြီဆိုလို့ရှိရင်ပေါ့နော်ဘလိုမျိုးကုသမှုတွေကိုခံယူသင့်တယ်ဆိုတာလည်းပတ်သက်ပြီးတော့ရှင်းပြပေးပါမှာပေါ့မတို့ဟိုကုသမှုကတော့ခုနသွေးလန့်လက္ခဏာတွေတွေ့ပြီဆိုရင်ပေါ့နော်ဒါအရေးကြီးနေပြီเนาะသွေးလန့်တဲ့လက္ခဏာတွေဖြစ်တဲ့အတွက်ကြောင့်အញ្ញံဆုံးဆေးရုံကိုသွားဖို့လိုတာပေါ့ဒါကြောင့်မို့သွေးလန့်လက္ခဏာတွေသိဖို့လိုတာပေါ့เนาะခုနကအပူတွေအရန်ကြီးတယ်ကြီးရနေပြီးတော့အဲ့သွေးလန့်လက္ခဏာဝင်တဲ့အချိန်ကျရင်အမတို့အဖျားကျသွားတယ်ပေါ့အဖျားကျသွားတဲ့အခါကျရင်ဟိုပေါ့เนาะလူတွေကရေဘူးကသဘောအဖြစ်တော့အဖျားကျသွားပြီဆိုရင်ကလေးတွေကိုဂယုမဆိုင်မိဘူးပေါ့အဲ့အချိန်တွေကအရန်ရေးကြီးတယ်ပေါ့ရေးကြီးတဲ့အခါကျတော့အမတို့အနေနဲ့အဖျားကျသွားပြီမဲ့ကလေးတွေမလန်ဘူးเนาะနှုံးနေတယ်ဒါမှမဟုတ်ရင်လည်းခရောင်ကတန်းနေပြောတယ်အဖျားကြပြီးတော့ခြေပြားလက်ဖျားတွေအရန်အေးဆန့်နေတာတို့เนาะသွေးခုန်လုံးဆန့်လို့မရတာတို့နောက်တစ်ခါကျတော့ဟိုအဖျားကြပြီမဲ့လည်းခုနလိုအရန်မှိန်နေတာတို့နောက်ဘိုက်ကပေါ့เนาะဘိုက်ကအထိမခံနိုင်အောင်ပေါ့เนาะအရန်နာလာတာနောက်တစ်ခါဇက်တိုက်အန်တယ်ပေါ့အန်တဲ့ခါကျရင်လည်းเนาะကော်ဖီဈေးရောင်လိုမျိုးအမှုံလေးတွေပါလာတာတို့နောက်တစ်ခါဝမ်းမဲမဲတွေတွားတာဒါမျိုးဆိုရင်တော့သွေးလန့်တဲ့လက္ခဏာတွေဝင်နေပြီပေါ့เนาะအဲ့အချိန်ဆိုရင်တော့အမတို့ကချင်းပေါ့နော်ဆေးရုံကိုအချိန်မီရောက်ဖို့လိုတာပေါ့နော်ဟုတ်ကဲ့ပါမမဒီလိုမျိုးတွေ့တဲ့ဒုက္ခရောဂါပေါ့နော်ဘလိုမျိုးအသက်အရွယ်တွေမှာပို့ပြီးတော့အဖြစ်များလဲဟိုအသက်အရွယ်မျိုးစုံဖြစ်ပေါ်နိုင်လားဘလိုမျိုးအနေထားရှိလဲဆိုတာလည်းရှင်းပြပေးပါရှင့်ဟိုတွေ့တဲ့ဒုက္ခလက်ယောဂါကအခုဆိုရင်အမတို့အသက်အရွယ်မရွေးပေါ့နော်ကြားမမရွေးဖြစ်ပေါ်နိုင်တဲ့ယောဂါတစ်ခုဖြစ်ပါတယ်ကလေးငယ်ငယ်လေးတွေကစပြီးတော့အသက်ကြီးရဲ့ပေါ့နော်အသက်60အရွယ်လောက်ထိဖြစ်ပါတယ်ဖြစ်နိုင်တယ်နောက်တစ်ခါဟိုအမတို့ပေါ့နော်ဒီအသက်အရွယ်မရွေးနောက်တစ်ခါကြာမရောပဲเนาะကြာရောမရောเนาะဖြစ်တတ်တဲ့ယောဂတစ်ခုလည်းဖြစ်တယ်ပေါ့ဖြစ်တဲ့အခါကျတော့ဂယုစိုက်ဖို့ပေါ့เนาะအခုမိုးတွင်းမှာဆိုရင်သွေးလွန်တုတ်ကွေးကလေးတွေမှမဟုတ်ဘူးပေါ့လူကြီးတွေမှဖြစ်ပွားတာကိုတွေ့ရပါတယ်တွေ့တဲ့အခါကျတော့ကလေးရောဖြစ်ဖြစ်လူကြီးရောဖြစ်ဖြစ်ပေါ့ဒီချိန်မှာဖျားရင်သွေးလွန်တုတ်ကွေးတန်နေရနဲ့ပေါ့เนาะစောင့်ကြည့်ပြီးတော့ပေါ့เนาะဟိုအမြဲတမ်းဟိုပေါ့เนาะအရင်များများတိုက်တာတော့ဂယုတစိုက်ပေါ့စောင့်ကြည့်ဖို့တော့လိုတာပေါ့เนาะဟုတ်ကဲ့ပါအရှင်လက်ရှိရန်ကုန်တိုင်းမှာဆိုလို့ရှိရင်ပေါ့နော်ဒီနေ့တွင်းမှာတွင်းနဲ့တကွေရောက်ဖြစ်ပေါ်မှုအနေထားတွေကဘလိုမျိုးအခြေအနေတွေမှာရှိနေဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးပါရှင့်ရန်ကုန်တိုင်းကအနေနဲ့ကတော့
มันนี่การเทศายเนาะ2016นี่การเทศายมารู้ว่าตัวเราตัวกุยพี่ป้ามูนงว่าดีซาเราถี่แต่นี่เนาะดีนี่มารอตัวเราตัวกุยยอกากะเนาะที่รู้ไว้ป้อเนาะตัวนี่สิบนี่ตายโหป้อเนาะโหนี่ช้าต้องนี่ช้าพี่อยากย้ายย้ายนี่ไปอ่ะคุณมารู้ยังคงตายส่วนเนาะมันนี่การเนรเดี๋ยวนี่ส่วนย้ายลายป้อ2016มาจีเนี่ยพี่ป้ามูอ่ะ2016เรามันมีเดียวป้อเนาะทำไมไม่ย้ายย้ายเราตัวยาวไป โอเคป่ะสิทีนี้มาสรุปเช่นได้ยังคงได้มาสรุปพี่ป้ามูนงอ่ะเลสต์ตามยันแต่นี้เลยส่วนเพราะว่ามารู้เนี่ยดีข้าวิตาสีลงเงี้ยเนี่ยว่าบลูมิวปองเซมิวเนี่ยลูกสาวเนี่ยส่วนเนี่ยเป็นตัวเชื่อมไปมาเช่นมารู้เนี่ยป่ะคุณอาเปียวเลยโอ้พี่ป้าเนี่ยที่การพี่ป้านี่เนี่ยลูเรย์ป่ะเนาะลูเรย์ชีเอส่วนเนี่ยไอ้ลูน่าโอ้เชฟอยู่ป่ะตัวเราตัวกุยในนี้ลงเงี้ยหนูอยู่ลูกป่ะแล้วพวกเราเลยในนี้เนี่ยส่ว
န်းတွေလုပ်ပါတယ်နောက်တစ်ခါခြင်စည်းမှုတ်တယ်ပေါ့နော်ခြင်စည်းမှုတ်တယ်အဲ့3မီတာ300ပတ်ပတ်လဲမှာရှိရဲ့အိမ်ကြီးအကုန်လုံးကိုခြင်စည်းလိုက်မှုတ်တယ်ဒါမှမဟုတ်အဲ့ကလေးဒီចောင်းတက်တယ်ဆိုရင်ចောင်းကိုပါခြင်စည်းမှုတ်တယ်ပေါ့ဒါကပို့လောက်လဲနေနေလဲလုပ်တယ်ခြင်စည်းမှုတ်လဲလုပ်တယ်ပေါ့ဒါကလူနာအခြေပြုပေါ့ဒါလူနာဖြစ်လာရင်လုပ်တာနောက်တစ်ခါပုံမှန်အနေနဲ့ကတော့အမရွာပြည်သူလူထုအခြေပြုပေါ့ဒါကတော့မြို့နယ်တိုင်းလိုမှာတပတ်ကို2ကြိမ်ပေါ့ကိုမျိုးနယ်နဲ့ကိုပေါ့နော်ဗုဒ္ဓဟူးစနေတိုင်းကိုပို့လောက်လန်းအာကာကွယ်နှိမ်နှင်းရေးပေါ့အဲ့အတွက်ကြတော့အမတို့ကပို့လောက်လန်းနေကိုပထမအဆုံးပေါ့နော်အဲဖုံးသွင်းလဲစစ်ဒီလုတ်တယ်နောက်တစ်ခါလိုအပ်တဲ့ပေါ့နော်ရေမလှည့်နိုင်တဲ့နေရာတွေမှာဆိုရင်အမတို့ဒီဒါပို့လောက်လန်းတည်တဲ့ဆေးအပိတ်ဆေးတွေခတ်ပြီးတယ်ပေါ့နော် 1% demi force လို့ခေါ်တယ်အပိတ်ဆေးတွေခတ်ပြီးတာတို့နောက်တစ်ခါနောက်အမတို့ပေါ့နော်ရေလောင်ဟိုပေါ့နော်ရေအကြီးကြီးတွေလှောင်ထားတဲ့ရေခံကြီးတွေဆိုရင်အမတို့ကလောက်လန်းစားငားတွေထည့်ပေးတာပေါ့ဒါမျိုးတွေလည်းလုပ်ပါတယ်ဒါကတော့ပြည်သူလူထုအခြေပြုလို့ပြောတယ်မြို့နယ်တိုင်းမှာဒါပုံမှန်လုပ်နေကြပေါ့နော်အမတို့ကအဲ့ဒါနှစ်စာတွေကနေပြီးတော့စလုပ်နိုင်ပါတယ်ဒါကပုံမှန်ပေါ့ခုနနောက်တစ်ခုကကြတော့အမတို့ចောင်းခြေပြုပေါ့ចောင်းခြေပြုဆိုရင်ခုနအမတို့ပြီးခဲ့တဲ့ပေါ့နော်မေလမှာအမတို့ကဟိုပေါ့ရန်ကုန်မြို့မှာရှိတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ចောင်းပေါင်းအလုံးပေါ့နော်ចောင်းအလုံးမှာအမတို့ကအာဒီလိုပေါ့ပို့လောက်လန်းနှင်းနှင်းရေးတွေကိုလုပ်တယ်ခုနပြောတဲ့ကျောင်းမှာရှိတဲ့ရေခံကြီးတွေဆိုရင်ခုနအဘိတ်ခတ်ပေးတာတို့ဒါမှမဟုတ်ရင်မတို့ကအာလောက်လန်းစားငားတွေเนาะဟိုထည့်ပေးတာတို့ဒါမျိုးတွေလုပ်ပါတယ်ထို့တူပဲကျောင်းပတ်ဝန်းကျင်ကိုတန်ရှင်းခြင်းအဖြစ်ပေါ့เนาะအာရေတင်တကြံနိုင်တဲ့ဆွန့်ပစ်ပစ္စည်းတွေကိုတစ်ခါလဲရှင်းလင်းပစ်လိုက်တာပေါ့เนาะဒါမျိုးတွေကိုကျောင်းမုတ်ဖွင့်ခင်တွေကလုပ်တယ်နောက်တစ်ခါကျောင်းနေမှာဆိုရင်မတို့ကဆေးမှုတ်ပေးတာပေါ့เนาะခြင်ဆေးမှုတ်ခြင်းကိုကျောင်းမုတ်ဖွင့်ခင်မှာခန်းဒီမှာဆေးတွေမှုတ်ဒါမျိုးတွေကိုဒါလုပ်ပါတယ်ထို့တူပဲနောက်ထပ်ပြီးတော့လုပ်တာလဲဒါចောင်းဖွင့်ပြီးပြီဆိုရင်ចောင်းចမ်းမာရေးပေါ့เนาะပညာရေးမှုတွေနောက်တစ်ခါចောင်းဆရာမကြီးတွေဆရာကြီးတွေ ਨੇ တွေ့ဆုံပြီးတော့အသိပညာတွေဖြန့်ဝေပြီးတော့အဲ့အသိပညာတွေကိုចောင်းဆရာကြီးဆရာမကြီးကနေတဆင့်ပေါ့เนาะဟိုဆရာဆရာမတွေပေါ့ဆရာဆရာမတွေကတဆင့်ចောင်းသူចောင်းသားတွေပေါ့ဒါမျိုးကိုလက်ဆင့်ကမ်းခြင်းအဖြစ်ចောင်းသူចောင်းသားတွေဒီကိုចောင်းပေါ့เนาะကိုအတန်းပေါ့ကိုအတန်းမှာကိုပို့လောက်လဲမရှိအောင်အရင်ဆုံးလုပ်ကြမယ်ပေါ့เนาะပို့လောက်လဲမရှိပြီနောက်တစ်ခါအတန်းပေါ့အာကိုအခန်းပြီးသွားရင်အတန်းပေါ့အတန်းပြီးသွားမှနောက်ကိုចောင်းပေါ့เนาะចောင်းမှာကိုကခြင်ကြားကင်းစေចောင်းလောက်ပို့လောက်လဲမကင်းစင်တဲ့ចောင်းဒါမျိုးတွေဖြစ်အောင်လုပ်တယ်နောက်တစ်ခါကျတော့ဒီအသိပညာတွေကိုလဲចောင်းသူចောင်းသားတွေကတဆင့်ပေါ့အမတို့ကအိမ်ကိုပြန်ပြီးတော့ပညာပေးစေချင်တာပေါ့နော်။ចောင်းသူចောင်းသားတွေကအဲအိမ်မှာလဲကို့အိမ်မှာစပြီးတော့ပေါ့နော်။ပို့လောက်လဲမရှိအောင်အဲဖျားပန်းဟိုးကအစာပေါ့။ဖျားပန်းဟိုးဆိုရင်နေ့စဉ်ရေလဲပေးတာတို့။နောက်တစ်ခါမိဘတွေကိုပြန်ပြောပေးတာပေါ့နော်။အာအဖေမေတွေဆိုလဲဟိုမအားရင်တော့မှဒီဖျားပန်းဟိုးလဲတာတို့ဘာလို့ကကိုလုတ်တာပေါ့။ဒါမျိုးလေးတွေနောက်တစ်ခါပို့လောက်လဲကင်းစင်အောင်ငားလေးတွေမွေးတာတို့ဘာလို့ပေါ့နော်။သူတို့ကိုပါတက်တက်တအားပေါ့။ဒီပို့လောက်လဲနှိမ့်နှင်းရေးလုပ်ငန်းတွေမှာပါဝင်ပြီးတော့ပေါ့နော်။အမတို့ဒီသွေးလွန်တကွေယောဂါကြီးဟိုဖြစ်ပွားမှုနှုံရော့ကြအောင်လုပ်ဖို့ဒါအမတို့နှစ်တိုင်းနှစ်တိုင်းဒါအကြောင်းကျမကြီးနဲ့လည်းပူပေါင်းပြီးတော့လှုပ်ဆောင်တာပေါ့နော်။နောက်တစ်ခုကကြတော့အမတို့ပေါ့နော်။အခု2019ခုနှစ်မှာခုနကဖြစ်ပွားမှုအများဆုံးဖြစ်တဲ့မြို့နယ်တွေရဲ့ရက်ွက်တွေနောက်ဖြစ်ပွားမှုများလာနိုင်တဲ့ရက်ွက်တွေဆိုအမတို့ရွေးပြီးတော့ပေါ့နော်။ရက်ွက်လုံးပြည့်ရွာလုံးပြည့်ပေါ့နော်။လွာမျိုးတွေကိုလည်းအမတို့ကခုနပို့တော့လန်တည်တဲ့ဆေးပေါ့နော်အဖေးဆေးကိုခတ်ပေးတာပတ်စင်ပတ်စင်ပေါ့နော်ဒီရက်ွက်ကို3ရက်ဆို3ရက်ပေါ့သူတို့မြို့နယ်အလိုက်ပေါ့ဒါတွေလည်းလုပ်နေပါတယ်ဟ
ုတ်ကဲ့ပါရှင်ဒီတွေ့လန့်တုတ်ကရောဘောနောကာကေတဆေးလုပ်ငန်းနဲ့ပတ်သက်ပြီးတော့ဒီလူထုအခြေပြုလုပ်ငန်းတွေလုပ်တဲ့အခါမှာရောပြည်သူလူထုအနေနဲ့ရောပါဝင်မှုလုံထားတွေမှာဘယ်လိုမျိုးအခြေအနေတွေမှာရှိလဲဆိုတာနဲ့ပတ်သက်ပြီးတော့ရှင်းပြပေးပါရှင်တွေ့လန့်တုတ်ကယောဂဆိုတာအမားတို့နော်ဟို1980လောက်ကတည်းကရန်ကုန်မြို့မှာပဲဒီလိုကတ်ယောဂအတွင်းနော်ဖြစ်ခဲ့တာပေါ့ဖြစ်ခဲ့တယ်ဆိုတော့ပြည်သူလူထုကတိတော့တိနေကြရပေါ့เนาะသွေးလွန်တုတ်ကွေးယောဂသွေးလွန်တုတ်ကွေးယောဂဆိုတာတော့တိတယ်ဒါပေမဲ့ခုနလိုမျိုးပေါ့ပါဝင်မှုနှုံးကတော့ဟိုကိုယ့်အိမ်မှာကိုပေါ့เนาะဒါလုတ်ကိုလုံးမဖြစ်မယ်ဆိုတော့ဟိုအတိလေးရှိဖို့လိုတာပေါ့เนาะအတိရှိပြီးလဲကိုမိသားစုကိုသားသမီးလေးတွေအန္တရာယ်မဖြစ်အောင်ဒီပိုးလောက်လမ်းနေမရှိမှအန္တရာယ်မဖြစ်ပါလားเนาะဒီပိုးလောက်လမ်းမရှိမှအမတို့ခြင်ချားဆိုတာမပေါ့ဘူးခြင်ချားမရှိရင်သွေးလွန်တုတ်ကွေးယောဂဆိုတာလည်းမဖြစ်ဘူးပေါ့ဒါကြောင့်မလို့ကိုယ့်အိမ်မှာကိုပေါ့နော်ဒီပိုးလောက်လန်းနေနှိမ့်နှင်းရေးကိုတက်တက်တအားပေါ့လုပ်ဖို့လိုပါတယ်ကိုယ့်အိမ်မှာမရှိမှပဲကိုသားသမီးလေးတွေဒီယောဂဆိုးကြီးကနေပြီးတော့နော်အန္တရာယ်ကနေပြီးတော့ကာကွယ်နိုင်မှာဖြစ်တာပေါ့နော်ဒါကြောင့်မလို့ဟိုပြီးဟိုပေါ့နော်လူတို့အနေနဲ့ပေါ့ဘယ်နေရာပဲဖြစ်ဖြစ်ကိုယ့်အိမ်ကကိုကပဲစတင်ရမှာပေါ့နော်ကိုယ့်အိမ်မှာကိုဒီပိုးလောက်လန်းနှိမ့်နှင်းရေးကိုတက်တက်အားပြုလုပ်ပေးကြဖို့လိုတာပေါ့နော်ဒါချင်းမှာဆိုလို့ရှိရင်တော့ဒီသွေးလန်တုတ်ကွေးယောဂပေါ့နော်ဒီပျောက်ကင်းအောင်ကုသနိုင်တဲ့အဲ့လိုမျိုးဆေးဝါးတွေအများရှိနေပြီလားဆိုတာနဲ့ပတ်သက်ပြီးရှင်းပြပေးပါဦးမ။ကုသနိုင်တဲ့ဆေးဝါးတော့အမကတော့ဟိုကျန်းမာရေးနော်ကာကွယ်ရေးဘက်ကဆိုတော့လေအဲဟိုဗက်ဆင်းတော့ရှိရပေါ့ဒါပေမဲ့အဲ့ဗက်ဆင်းကလည်းမတို့မြန်မာနိုင်ငံမှာတော့ဟိုပေါ့နော်ဟိုဖြန့်ဖြူးပြီးတော့ထိုးနေတာတော့မရှိသေးဘူးဒါပေမဲ့ဖိလစ်ပိုင်မှာပဲထိုးနေသေးတယ်ပေါ့အဲဟိုအဲ့ဒါလည်းသူတို့ဟိုတိတိကျကျကြီးပေါ့နော်ဒီဗက်ဆင်းနဲ့မတို့အဖြစ်များတဲ့လူတို့ဒီဟိုကလေးရွယ်တွေမှာအမတို့ကဖြစ်တာဟို15နှစ်အောက်တွေဖြစ်တဲ့အခါကျတော့ဗက်ဆင်းကကျတော့ကျောင်းနေတဲ့အရွယ်မှထိုးလို့ရတဲ့သဘောဆိုတော့အမတို့မြန်မာနိုင်ငံနဲ့တော့တိတ်ပြီးတော့ဟိုဘယ်လိုပြောမလဲ asset နေတာမရှိသေးဘူးပေါ့เนาะနောက်ထပ်ဗက်ဆင်းနေလဲဒါသူတည်တင်တာလုပ်ငန်းနေလဲလုပ်နေတာတော့ရှိပါတယ်ဟုတ်ကဲ့အဲ့လိုဆိုလို့ရှိရင်ဒါသွေးနဲ့နှုတ်ခွေးရောက်တာဒါကာကွယ်လို့မရနိုင်သေးဘူးဆိုတော့ကာကွယ်လို့ရတာခုနပြောကာကွယ်ဈေးအနည်းနဲ့တော့အမတို့မြန်မာနိုင်ငံမှာထိုးပေးတာတော့မရှိသေးဘူးပေါ့အဲဒါမဲ့ကာကွယ်လို့ရတဲ့နီးလန်းနေရာတော့ခုနပြောသလိုအဓိကသည်အမတို့ပိုးလောက်လဲနှိမ့်နှင်းရင်းသည်အဓိကအကြဆုံးနီးလန်းပေါ့เนาะအာကာကွယ်မှုရတဲ့နီးလန်းနေရာတော့ခုနဟို3နီးရှိတာပေါ့เนาะ3နီးရတော့ကိုကိုကိုချင်းကိုင်းမခံရအောင်နေတာရယ်ခုနချင်းတက်ကြီးကောင်ချင်းနေကိုနှိမ့်နှင်းတာရှိမယ်ပိုးလောက်လဲနေကိုနှိမ့်နှင်းတာရှိတယ်